Hello, online ดามเนี่ยอารมณ์เนาะแล้วดูเจนดามเนี่ยอารมณ์มิงลาบ่เนาะจารย์ดิมื้อนี้ตรงว่าจารย์พาเปาะว่าจารย์อิงติงแก้ตามาพาเปาะแก่เลยดีท่านองค์มาชื่อนี่แหละ6ปอกท่านองค์เยจูงาจองเยอวนอถั่วตบอเตียดิกูเปาะปะแก่พี่ดายเนี่ยจารย์เปาะปะแต่แท้มาตู้เยอวนอถั่วตบอเตียลิเว้ชื่อดีดาดายเนี่ยตรุเยดีท่านองค์ก็นี่ถั่วเองเลยถั่วแต่เนี่ยเบเนี่ยมาส่งตัวเลยสุดาไม่เปาะได้อูเนาะตั้วแต่เนี่ยลิเว้ชื่อดีดาลั้นคู่ละมาเว้ชื่อดี
SCR ဒီကဘာဒီဦးရေရှိတဲ့အားကိုလည်းဆက်နှပ်ဖို့ပြန်ယူထိုင်ကနေမှတဆင့်မိထိန်ထိန်မိကမှနီမဲလေးအတိုင်းဘာပြောလဲဆက်နှပ်ဖို့ပြန်ထွက်ဆက်နှပ်ဖို့ကနေဘယ်သွားတော့တော့ဖုန်းတော့ဘာပြန်ထွက်အမဲရောင်ပြန်ထွက်အမဲရောင်ထွက်လာတဲ့ဆက်နှပ်ဖို့ကဖယ်ဒီသွားနော်ဇယ်ဘလက်ကွိုင်းစီပန်း DNC စတူကောင်းအီစီယူသွားအဲ့ဒါတွေမဲ့လားမဟုတ်ဘူးနော်တော့မှထွက်လာတဲ့အမဲလေးကဘယ်ဘူးသွားတာရောအစီအာရလေးကရန်လိုအပ်သောအပေါင်းဆက်နှပ်ဖို့ကိုလည်းပေးဖို့ဒီအခုကျွန်တော်ကတော့ပိတ်ထားတာလေကဲကျွန်တော်တော့ဖွင့်ကြည့်အောင်ကဲရလေးကတ်သွားပြီရလေးကတ်သွားပြီခုနတော့အထွက်မှာတော့အနေထွက်လာတဲ့အမဲကြိုးလေးကဘာလို့လဲဆိုင်ငယ်မှာကျွန်တော်နော်ဆိုင်ငယ်မှာနှစ်လိုင်းရှိတယ်ပန်ပိန်းနေမှာနှစ်လိုင်းန
Ale. Sensari educidari. Nose black wine C ban ECU DND Satu County who beat it upon Sanabu. Though on a major way, I don't want a sign. Massimuno. To a pavale. Nose black wine C ban DND Satu County ECU. Not a good apale so in. Dickle one damaso and odi. SCR Liga Pu at work. Upon Sanabu be bude. No? Who are top one halo? You know, top young big yaw. Okay, my bido. Ero. Toma to a lado a major a bounce and a booty. Noze black one, ECU, DND, Satu, call. Do a bounce and a boo, bebo, yonda, maca, bear. Relieve, get yan, loo, a door, a bounce and a boo, bebo, dee. Okay, top one at him, my dear, relieve, look up to a bounce and a water, packing a yawla bee. Tiny, Eddie, relieve, get up to a gajo, a bound to Juresi on a yamala, palo dido. I know Louis Lee. A bong ye, I know ye, she might even lea, come, my la. Ero, top one word of these are a bong son of a male on you, I did a leak of wood with Bima. Tanner, no joker, no kuna, joker, no lama, so new, blue, and no pabule. No, but he machine, though a bong son of a goo. Nipu Julie, the Tao do piano, no, not piano de son la bee. Taoma doesn't need me, Pian to a god, though a bong son of a boo, the top one, I do a car, major Pian to be no, the black one, see, but easy, you dear, he said to go to a bong son of a boo, you know, maga, bear, relieve, look at your look at the bong boo, will let people the. Dima, a major, no? Arasu, yeah. Kuna, you know, Jogarelli. No? Oh, Taoma told Ado, Nipu, the Sanga, be a few can be, but he do charging to be on the maga, bear, relieve, a do lay, pointers are cut hard, this will be Dinia Majano, Majakabula. Jacare, no? Gucci, Lady Marigili. No? Dima. No? Tapale. Petty machine, no, a bounce and a bono. Pure meso, no? No? D. Tao matolado, nipu di, no, Tao matolado, nipu di, no, no, Pale Sanga, be a few can be, but you let charging don't be there. No, but you let charging don't be there, not a kua, relibule ule, point as I get hare. My point is I got a million in Amala. Hold on, no, million in Amala. Tina Kuna, Zagaya, Biomazo, Tao matolado, the Madi and Taogabe, Puari, Bini, the Lulu. Pardon, you know, Senagi. Tan oh ye, battery ye, I really boo ye, Joe at the lands only my quas at Harali. Stop it, Tara and ye, Tama, so ye know, Betty Yashi the Aria, really boo de lame, Tan Otel to anime. San no need that chima, so ye know. Ah, Tan Otea, Dizzy Boale, Betty Ure let to animabe, Betty Urea, she the Santa Buriale, Tan Otema, season him abe. Bian Lani Bono. Hoda Mala, Joe a Bajano. Senagili, Tan one tolaga, Nipuya. Tangani tolara, Tangani tolara, nip you anima, petty ule doa. No, petty ule doa, relieve ule doa zuro. Tegalumian, Tangoga, Samanua di Lumia, Puamatra de yen. Ti petty machine de gonga, di nip you joan and di relieve ule lame bo. Hodamala,
I don't know. Georgian and Debbie, I didn't need to lay a toilet one or the chow neve. Dine, but he would let doa, relibule let doa. Hold a mala. I don't know. Toby Tarek, he must know, but he wouldn't. But you machine is another word. He relibule, you know, relibule lani mali. I don't know the mali, Toby Tarek, me a yawn, if I don't yawn at all. But he wouldn't join her a mulu, but you were Taiwan go to a domulon to a G China as well. Do you want lani? I don't know, you know. Taiwan Matolado Nibu di. No, Nibu Julie di, but you there do the charging to me the loo, General Pale, Relibu at the point is a cat hardy. At the point is a cat hardy, I near Macana Tame. Tado di Julia Pialas or a divino, Penabus or a divino, Julia Pale, Nibu, Penabule, Senabu, Pialado. Tangale, Tangala, Lule Biolo Yare, Petiala, Lule Biolo Yare, Hobila. Also, I Julie cannot hack him. Hobby. Also, no, top one I do a cato matolado, a major bounce and a boo di. Relibu to Bibu, the top one Jimmy, Milendi, Hobby, Tazuanti, Majulia, Relica Pu Adwa, Luado, a bounce and a boosuro. No, a nobu a pealaro, a nobu ga. ECU Ben, Palaule, De Ne Tong Le Nga Chow Kun. ECU Ben Kun Machine, the Pajulile. ဖြူမဲကျိုးโอเคเนาะဖြူမဲကျိုးเนาะအဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ECU ဘင်ခွင့်မှာရှိနေတဲ့ဖြူမဲကျိုးလေးဟာရလီကဲရန်လိုအပ်တော့အနှုတ်ဘူးအားကိုပေးဖို့ထားသည်โอเคเนาะအဲ့တော့အဲ့တော့တဖြည်းဖြည်းနဲ့ပတ်လန်းလေးကနားလဲလူနီးပါးရောက်လာပြီเนาะနားလဲလူနီးပါးရောက်လာပြီအဲ့တော့ဘာလဲဆိုတော့ကျွန်တော်ဒီမှာရှိနေတဲ့အဲ့တော့ကျွန်တော်ပြောမယ်เนาะเนาะ ရလီဘူးကရန်အတွက်အပေါင်းဘွားနဲ့အနှုတ်ဘွားလိုအပ်သည်လိုအပ်သောအပေါင်းဘွားကိုတော့ခွန်လိုက်တော့အခါတော့အထွတ်အမဲကျိုးမှာပေးဖို့ပြီးเนาะရလီဘူးကရန်အတွက်အပေါင်းဘွားနဲ့အနှုတ်ဘွားလိုအပ်သည်၎င်းရလီဘူးကရန်အတွက်လိုအပ်သောအပေါင်းဘွားကိုတော့အထွတ်အမဲကျိုးမှာအပေါင်းဆန်းဖို့ပေးဖို့ပြီးလိုအပ်သောအနှုတ်ဘွားကိုECU ပင်ခွန်မှာပေးဖို့ထားသည်ကဲပေးဖို့ထားလားပေးဖို့မထားလားသိချင်ရင်ဘာလို့မလဲတက်စတာရဲ့ညက်ကိုဗတိအပေါင်းမှာသွားညက်ထားမယ်ပြီးသွားရင် ECU ပင်ခွန်ကနေပြီးတော့ရလေးဘူးတဲ့ကိုအနှုတ်ဘွားပေးဖို့ထားတယ်အဲ့တော့ကျွန်တော်တို့တော့သော့ဖွင့်သေးလားသော့မဖွင့်ရသေးဘူးเนาะသော့မဖွင့်ရသေးဘူးเนาะသော့ပိတ်ထားတာတောင်မှပဲ ECU ပင်ခွန်မှာရှိနေတဲ့ဖြူမဲကျိုးလေးဟာရလေးဘူးတဲ့ကိုအနှုတ်ဘွားပေးဖို့ထားတယ် ဟုတ်ပြီเนาะအဲ့ဒါလေးကိုမှတ်တာเนาะအဲ့ကြောင့်ပါလဲရလီဘူးကရန်လိုအပ်သောရလီဘူးကရန်အတွက်အပေါင်းဘွားနဲ့အနှုတ်ဘွားလိုအပ်သည်လိုအပ်သောအပေါင်းဘွားကိုတော့အထွတ်အမဲကျိုးမှာအပေါင်းဆန်းတဲ့ဖို့ပေးဖို့ထားပေးဖို့ပြီးเนาะเนาะလိုအပ်သောအပေါင်းဘွားကိုတော့အထွတ်အမဲကျိုးမှာအပေါင်းဆန်းတဲ့ဖို့ပေးဖို့ထားပြီးလိုအပ်သောအနှုတ်ဘွားကို ဒါထိုက်ပေးဖို့ထားသည်ဒါထိုက်ဆိုတာကECU ပင်ခွင့်ကတော့ပိတ်ထားလဲပေးဖို့တယ်เนาะအဲ့တော့ဘာလဲဆိုရင်တော့เนาะရလေးဘူးကပ်ဖို့အတွက်အပေါင်းဘွားနဲ့အနှုတ်ဘွားလို့เนาะတော့မထွက်လာတော့အပေါင်းဆန်းတဲ့ဖို့အမဲကျိုးဒီရလေးဘူးသူရောက်လာတော့အခါတော့မထွက်လာတော့အပေါင်းဆန်းတဲ့ဖို့ဒီရလေးဘူးသူရောက်လာတော့အခါငကူရောက်နေနေတော့မဲဖြူECU ပင်ခွင်အနှုတ်ကျိုးနဲ့ထိတွေ့ပြီးရလေးဘူးကတ်သွားသည်ရလေးဘူးကတ်သွားသောအခါကျွန်တော်တို့ခုနကဒီမှာနီဖြူနီဖြူနီဖြူအပေါင်းဆန်းတဲ့ဖို့ဘာလဲဗတိယနေလာတဲ့အပေါင်းဆန်းတဲ့ဖို့နော်ဗတိမလာသောအပေါင်းဆန်းတဲ့ဖို့ဒီရလေးဘူးကတ်သွားသောအခါဗတိမလာသောနီဖြူအပေါင်းဆန်းတဲ့ဖို့ဒီရလေးဘူးကတ်သွားသောအခါရလေးဘူးမှတဆင့်နီဝါအဖြစ်ပြန်ထွက်ပြီး SUB 10 ampere secondary phyu to win di SUB 10 ampere phyu ma de sin no SUB 10 ampere phyu ma de sin mae nyu a phye pyan thwat ga dai kwa atwin to a paung san na bo pe bo di no dai kwa so da jino yin tin gan da le pyo ka lo ma ba le နတ်ပြည်တက်တယ်ငရဲပြည်ဆင်းတယ်ဆိုတာเนาะဒါဖြူရဲ့သဘောပြောလိုက်မယ်အဲ့တော့သူ့ရဲ့ဘလန်လေးကိုအရင်ပြောအောင်ဘာပြောမလဲเนาะ
တကယ်တော့အမှန်တကယ်တော့တော့ကိုပြီးပို့တဲ့အပေါင်းဆက်နှစ်ဘဝလဲဗတိဦးကပဲပြီးပို့တာနော်တော့ပြီးပို့တဲ့အပေါင်းဆက်နှစ်ဘဝလဲဗတိဦးကပဲပြီးပို့တာဝင်နေ break တွေ signal တွေနော်အဲ့ဒီအတွက်တွေပြီးပို့တာကလည်းဗတိဦးကနေပဲပြီးပို့တာနော်ဗတိဦးကနေပဲဒါနဲ့ပြီးပို့ပုံချင်းတူသလားနော်ပြီးပို့ပုံချင်းတူသလားမတူဘူးနော်ဘလို့မတူသလဲကဲကျွန်တော်တို့ခွဲခြားကြည့်အောင်အခုကျွန်တော်တို့ဒီမှာလေအားလုံးကတော့ဗတိမာဒီဖြူနှလုံးထဲမှာရှိနေတဲ့ဘူအားတွေကလည်းဗတိယဘူအားတွေပဲဒီရလီထဲမှာရှိနေတဲ့ဘူအားတွေကလည်းဗတိယဘူအားတွေပဲထိုင်းနဲ့တူသလားမတူဘူးနော်ကဲအဲ့ဒါဆိုကျွန်တော်တို့ပြောမယ်ဗတိမာရှိနေတဲ့အပေါင်းဆက်နှစ်ဘူအားတော့ကိုလည်းတစားပေးတယ်နော်တော့အထွက်ကနေမှတစင်း Nozel Black Coin CPAN ECU DSC စတိုးကောင်းကိုလည်းပြီးတယ်ဒါပေမဲ့တော့အထွက်ကအမဲစားကကြတော့ဒီနော်အပေါ်ခေါင်းခွင်ကိုမပြီးတော့ဘူးဘယ်ကနေပြီးလဲဆိုရင် Rally ဘူးကနေမှတစင်း 10 Ampere ဖြူ 10 Ampere ဖြူကနေမှတစင်းခေါင်းခွင်ထဲကိုအပေါင်းဆက်နှစ်ဘူးရောက်သွားတယ်ပေါ့အဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကနော်အဲ့ဒါဆိုကျွန်တော်တို့ပြောကြည့်မယ်ပြောချင်တဲ့အဓိပ္ပာယ်ကဘာလဲဆိုရင်နော်အရင်ဆုံးကျွန်တော်တော့တော့ပြီးတဲ့အပေါင်းဆက်နှစ်ဘူးအကြောင်းကိုလေ့လာကြည့်အောင်တော့ပြီးတော့အပေါင်းဆက်နှစ်ဘူးကဘလို့လာလာလဲဆိုရင်ဗတိမာရှိနေတော့အပေါင်းဆက်နှစ်ဘူးကိုနီဗျူချိုးလေးမှဒိုင်အုပ်တို့ပြန်လဲတည်ဆောင်လာပြီးဒိုင်အုပ်မှတစင်မီထိန်ကနီမဲအဖြစ်ပြန်ထွက်ပြီးတော့တို့ဝင်သည်တော့ဖွင့်လိုက်တော့အခါအမဲချိုးအဖြစ်ပြန်ထွက်ပြီး Nozel Black Coin CPAN DNC စတိုးကောင်း ECU တို့ပေးပို့ရုံသာမကပဲ Relay ဘူးကက်ရန်လိုအပ်တော့အပေါင်းဘူးကကိုလည်းပေးပို့သည်ဒါဆိုရင်စုံသွားပြီဒါဆိုရင်အဲ့ဒီလမ်းစုံသွားပြီဘယ်ကစဗတိဦးကစဗတိဦးကနေနီဖြူနီဖြူကနေဒိုင်အုပ်ဝင်ဒိုင်အုပ်ကနေနီမဲပြန်ထွက်နီမဲကနေမှတော့သွားတော့ကနေမှအမဲပြန်ထွက်အမဲကနေမှ Nozel Black Coin CPAN ECU DSC စတိုးကောင်း Relay ဘူးကက်ရန်အတွက်လိုအပ်တော့အပေါင်းဘူကပေးဖို့ဒီမှာတင်အဲ့တော့အထွက်အမဲကျိုးကစုံသွားပြီဒိုင်နဲ့တော့အထွက်ကအမဲကျိုးကစုံသွားတဲ့အချိန်မှာဆိုင်ကရတော့ no နေမယ်နော်ဒိုင်နဲ့ဟာဆရာကြီးကျွန်တော်ဖင်ဟွင်းမရဘူးစကနေမရဘူးဗရင်းမီမလင်းဘူးဒိုင်ခွင်မီးတွေမလင်းဘူးအချက်ပြမီးတွေမလင်းဘူးဆိုဖြစ်လာတော့မယ်အဲ့တော့ကျွန်တော်တို့ဘာဆက်ရမလဲအဲ့တော့ဗတိမာရှိနေသောအပေါင်းဆက်နှစ်ဖို့နော်ဗတိမာရှိနေသောအပေါင်းဆက်နှစ်ဖို့ကိုနော်၎င်းနီဖြူချိုးလေးသည်ဗတိမာရှိနေသောအပေါင်းဆက်နှစ်ဖို့ကိုဒံအုပ်ထဲသို့တည်ဆောင်လာပြီးနီမဲချိုးသို့ပေးဖို့ယုံသာမကပဲဗတိမာရှိနေသောအားကို၎င်းနီဖြူချိုးလေးသည်ဗတိမာရှိနေသောအပေါင်းဆက်နှစ်ဖို့ကိုရလေးဘူးထဲသို့ဝင်လာပြီးရလေးဘူးမှတစင်နော်ရလေးဘူးမှတစင်နီဝါအဖြစ်ပြန်ထွက်ခါ10 Ampere ဖြူသို့ဝင်သည်10 Ampere ဖြူမှတစင်မဲညူအဖြစ်ပြန်ထွက်ခါပရိမီလင်းရန်ရှေ့ပရိမီလင်းရန်နောက်ပရိမီလင်းရန်ဝှင်းမီရန်စစ်ကနေကတ်တောက်အတွက်လိုအပ်သောပေါင်းစင်းနှဖို့ဒိုင်ခွက်အတွင်းရှိရေဟိဂိတ်မီလင်းရန်အင်ဂျင်ချက်ပြမီလင်းရန်လိုအပ်သောအပေါင်းစင်းနှဖို့ကိုပေးဖို့သည်ဒါဆိုရင်ဒီမှာရှိနေတဲ့10 Ampere ဖြူနဲ့ဒီ Relay ဘူးလေးကဘာလောက်တာလဲ။ဒိုင်ခွက်ထဲမှာရှိနေတဲ့ Brake Signal ဟွန်းဒိုင်ခွက်မီးသီးတွေလင်းမှုအတွက်အလုပ်လုပ်တယ်။အဲ့ဒါဆိုဒီဇိုင်းကမှာရှိနေတဲ့တော့ကဘာလောက်တာလဲ။ဒီဇိုင်းကမှာရှိနေတဲ့တော့ကကြတော့ Nozel Black Coin CPAN DNC စတိုးကောင်း ECU လုပ်တယ်။အဲ့တော့တကယ်လို့များဝင်း Signal Brake ဒိုင်ခွက်မီးတွေမလာရင်ဘာလောက်ရမလဲ။10 Ampere ဖြူနဲ့ Relay ဘူးကိုစစ်ဒါနဲ့ပြောချင်တာကတော့ main relay main fuse မှာပြတ်နေမှာတော့ဘာမှလုပ်မရတော့ဘူးပေါ့ပြောချင်တာအပိုင်းခွဲချင်တာကတော့တကယ်လို့များဝင်း signal brake တိုင်ခွင့်မီးတွေမလင်းမှုဆိုရင် 10 ampere fuse ပြတ်မပြတ်ကိုကြည့် relay ဘူးကောင်းမကောင်းကိုကြည့်ဘာကြောင့်လဲဒီ 10 ampere fuse နဲ့ relay ဘူးကတိုင်ခွက်အတွင်းရှိနော် brake တွေ signal တွေဝင်းနေတိုင်ခွက်မီးတွေလင်းမှုအတွက်ကိုအဓိကလှုပ်ဆောင်ပေးတာဖြစ်တဲ့အတွက်ဒီကောင်ကိုစစ်ရမယ် okay နော်အဲ့တော့ဆိုရင်ဒီ plan လေးကိုနော်ဝန်တိုင်းတင်နန်းသားတွေရောဒီကလက်တို့တင်နန်းသားတော့နားလည်လားမသိဘူးနားမလည်ရင်မလည်ဘူးပြောတော့နားမလည်ပဲနဲ့လဲတယ်မပြောနဲ့ဘာကြောင့်လဲနားမလည်သင်ဒီနေရာမှာပဲဆက်တင်နေမှာရှေ့ကိုကြော်မှာမဟုတ်ဘူးအဲ့တော့ပြောချင်တာဒီမှာရှိနေတဲ့15 ampere ဖြူနဲ့10 ampere ဖြူကိုနားလည်သလားနားလည်ရဲ့သူကလဲတာနားမလည်တဲ့သူကမလည်ဘူးကြည့်တော့ကြည်နေတာပဲဘာနဲ့ကြည်တာတော့မျက်လုံးနဲ့ကြည်တယ်မျက်လုံးနဲ့ကြည်တော့မျက်လုံးဖွင့်တဲ့အချိန်တော့မြင်ရတယ်မျက်လုံးမှိတ်လိုက်တဲ့အချိန်မှာပျောက်သွားတယ်။အုံနောက်နဲ့ကြည်တာကကြတော့နော်အုံနောက်ထဲကိုရောက်သွားမယ်။အဲ့တော့အမှန်တကယ်တော့ဒီလိုပြောပြနေတဲ့အတိုင်းဒါမျိုးကိုမှမတည်ဘူးဆိုရင်တော့မလွယ်လာဘူးနော်။
ဒီလိုတလောက်ကြီးပြောပြနေတဲ့တိုင်းတာနောက်ဆုံးကဘယ်ဆရာမှအဲ့လိုဒါဆရာတွေအားလုံးကိုလေးစားပါတယ်နော်ဆရာတွေအားလုံးကိုပုတ်ခတ်တာမဟုတ်ဘူးဘယ်သူမှအဲ့လောက်ကြီးအမြုပ်ထွက်ခံပြီးရှင်းမပြဘူးနော်ဒါတလောက်ပြောပြနေမှာတော့နောက်ဆုံးကတစ်ခေါက်ပြောပြသွားရင်နောက်ဆုံးဆုံးကိုယ့်အနေကိုလှုပ်ကိုယ့်အနေကိုလှိလာပြီကိုယ့်အနေကိုအဖြေရှာတော့မယ်ခန္ဓာတွေထိရောက်လာပြီတခါလာလဲကျွန်တော်လေးထုံနီးလည်းကောင်းကျွန်တော်လေးထုံနီးလည်းကောင်းဆိုရင်တော့မလွယ်လာဘူးနော်အဲ့တော့ပြောချင်တဲ့အထိပ္ပယ်ကဘာလဲဆိုရင်အာဒိုင်အုံမှာရှိနေတဲ့ကျုံငါးချောင်းအဖြူချိုးကဘာလို့တာမဲခုနပြောလို့ပဲနီမဲနီဖြူချိုးကဘာလို့တာနီမဲချိုးကဘာလို့တာအစိမ်းချိုးကဘာချိုးအဝါချိုးကဘာချိုးသိရမယ်ဒီဒိုင်အုံနားမှာရှိနေတဲ့ဒီကျုံငါးချောင်းကိုလည်းသိရမယ်ဒီနားမှာရှိနေတဲ့ကျုံငါးချောင်းနေမဟုတ်ဘဲနဲ့အဲ့ဒီကျုံငါးချောင်းရဲ့အဝင်လန်းနေအထွက်လန်းနေစတဲ့နေရာတွေဆုံးတဲ့နေရာတွေသွားတဲ့နေရာတွေဘယ်အချိန်မှာသွားတယ်ဘယ်အချိန်မှာပြန်လာတယ်ဒါတွေကမှစသိရတော့မှာအဲ့ဒီတော့နော်အဲ့ဒါရှင်းသွားပြီလားအဲ့တော့ကျွန်တော်တို့ဗာလဲကျွန်တော်တို့ခေါင်းစဉ်တက်ခဲ့တာဗာလဲ coin dan o phu battery tor relay balan ဆိုပြီးကျွန်တော်တို့ခေါင်းစဉ်မတက်ခဲ့ဘူးလား coin က connection တိုင်းတာလည်းနားလည်ပြီ ac ဘွား connection တိုင်းတာလည်းနားလည်ပြီ ac ဘွားတိုင်းတာလည်းနားလည်ပြီဖြတ် coin ရအုံးတန်မှုတိုင်းတာလည်းနားလည်ပြီဖြတ် coin ရ ac ဘွားကိုလည်းနားလည်ပြီ coin ရတော့လည်း ac ဘွားကလည်း dan o ကိုအဖြူဝင်တာလည်းနားလည်ပြီအဲ့ဝင်လာတဲ့အဖြူကလည်းDC ဘွားအပြင်နှစ်ချောင်းပြန်ထွက်တာကိုနားလည်ပြီးအဝါကရှင်မီးကြီးနဲ့နောင်မီးကြီးညီဖြူကဘက်တီဦးတဲကို15အမ်ပီယံဖြူခံချခြင်းသွန်းချခြင်းသွင်းပြုံတာမကဘဲနဲ့အဲ့ဒီညီဖြူလေးဟာနော်မိန်ရလေးကိုလည်း sorry ရလေးဘူးကိုလည်း point တစ်စကတ်ထားတယ်ဒါကိုလည်းတိသွားပြီနောက်တစ်ခုကဒီအစိမ်ကျိုးလေးဆိုတာအကျိုးလည်းတိသွားပြီနောက်တစ်ခုကဒီညီမဲကျိုးလေးရဲ့ဒီညီမဲကျိုးလေးရဲ့မှာရှိနေတဲ့အပေါင်းဆက်နဘုတ်ကဘယ်ရလာလာလဲတန်အုံမှဗတိမှာရှိနေတော့ပေါင်းဆက်နှုတ်ဖို့ကိုနီဖြူကျိုးလေးမှတဆင်တန်အုံတို့တည်ဆောင်လာပြီတန်အုံမှတဆင်နီမဲအဖြစ်ပြန်ထွက်ခါတော့တို့ပေးဖို့ဒီတော့ဖွင့်လိုက်တော့အခါ၎င်းနီမဲကျိုးလေးဒီအမဲကျိုးအဖြစ်ပြန်ထွက်ပြီးနော်ဇယ်ဘလက်ကွိုင်းစီပန် ECU DRG စတိုးကောင်းရလေးဘူးကရရန်အတွက်လိုအပ်တော့ပေါင်းဆက်နှုတ်ဖို့ကိုပေးဖို့ဒီရလေးဘူးမှာဘယ်နှချောင်းပါကျိုးဘယ်နှချောင်းပါလေးချောင်းပါနှစ်ချောင်းက point ဝင် point ထွက်အဝင်အထွက်ကျန်တဲ့နှစ်ချောင်းကကြတော့ဗာလဲအဲ့ရလေးဘူးကပ်ဖို့အတွက်လိုအပ်တော့အပေါင်းဖို့အနေနဲ့အနှုတ်ဖို့ဟာအဲ့တော့နော်နောက်တစ်ခုကဒီမှာပါလဲဒီမှာအက်ရှိနေတယ်နော်တော့ပိတ်ထားတာတော့မှာပဲအက်ရှိနေအဲ့ဒီအက်ကဖေရလား ECU ပင်ခွင်ကလားကျိုးအောင်အဖြစ်ပါလဲဖြူမဲနော်အဲ့တော့တော့ဖွင့်လိုက်တော့အခါတော့မှထွက်လာတော့အပေါင်းဆက်နှစ်ဖို့နော်အပေါင်းဆက်နှစ်ဖို့အမဲရောင်ကျိုးဒီ relay ဘူးသူရောက်ရှိလာပြီးငကို ECU နံပါတ်ခွင်မှရောင်းနေနေတော့အက်နဲ့ထိတွေ့ပြီး relay ဘူးကတ်သွားသည်ရလေးဘူးကတ်သွားသောအခါဗတိမလာသောညီဖြူအပေါင်းဆက်နှဖို့သည်ရလေးဘူးမှတဆင်းညီဝါအဖြစ်ပြန်ထွက်ပြီး30အမ်ပီယာဖြူသို့ဝင်သည်30အမ်ပီယာဖြူမှတဆင်းမဲညူအဖြစ်ပြန်ထွက်ကာဒိုင်ခွက်အတွင်းနော်ခေါင်းခွင်သို့ပေးပို့သည်ဒါဆိုရင်တော့ကျွန်တော်ရဲ့ online တင်နန်းသားတွေအနေနဲ့ coin dan o battery ဖြူနှလုံးရလေးဘူးတော့ဝင်တော့ထွက်ဘူးနားလေသဘောပေါက်လိုက်မယ်လို့ကျွန်တော်ကတော့ထင်ပါတယ်ပေါ့နော်ဒါရင်းနဲ့ကျွန်တော်တို့ကတချို့သောအရာတွေမှာじゃစေတနာထားပြီးပြောပြလုံးတော့ကြတော့ကိုကိုတိုင်းမလုံမာဘူးလေကျွန်တော်တို့ကစိုးရိမ်နေနော်အာပြောပြမှာပဲသင်မှာပဲဆိုတော့စိတ်ကြီးရရှေ့မှာရောက်နေရင်ကိုကိုတိုင်းမလုံတော့ဘဲနဲ့နော်အဲ့လိုမျိုးအကန့်နေရှိနေတတ်တယ်နော်ဒါကြောင့်ကျွန်တော်တို့ကကိုကိုတိုင်းလေးလေလက်တွေ့စမ်းသပ်ကြည့်ပါဦးလို့လက်တွေ့မလုပ်တဲ့လက်တွေ့မပြင်တဲ့ workshop ဆရာကျွန်တော်တို့ဝါသနာရှင်တွေသင်တန်းသားတွေကိုတော့မပြောလို့ဘူးပေါ့နော်လက်တွေ့လုပ်နေသူကတော့ကိုကိုတိုင်းပဲလုပ်ကြည့်ပေါ့ဒီလိုပဲလုံရင်းလုံရင်းနဲ့တဖြည်းဖြည်းနဲ့ရင်းနှီးလာမယ်သဘောတရားတွေနားလည်လာမယ်နှိုင်းရှင်တတ်လာမယ်အဲ့ဒီကျွန်တော်တို့အဲ့ဒီလေးလာမှုတွေကမှအပြစ်ကဘယ်ဟာနော်အမှားဘယ်ဟာအမှန်ဘယ်ဟာဆိုတာတွေခွဲခြားတတ်လာမယ်အဲ့တော့နော်ဒါဆိုရင်ကလစ်ဝန်တန်းအိုင်2019မော်ဒယ်ဗာရှင်13ဘာကြောင့်ဗာရှင်13လို့ပြောရလဲ TV စင်စာမှာကျိုး9စပါနေလို့ဗာရှင်13လို့ပြောတာ TV စင်စာမှာကျိုး3ချောင်းနဲ့ပါရင်ဗာရှင် 45လို့ခေါ်တယ်ဘာကြောင့်လဲဆိုတော့အခုဆိုင်ငယ်ရဲ့ဗာရှင်တွေကိုပြောရမှာဆိုဗာရှင်က12345ဆိုပြီးဗာရှင်5ခုရှိတယ်နော်ပြောမယ်ဆိုတော့သဘောတရားနားလည်လို့အောင်ပြောရမယ်ဆိုတော့ဆိုင်ငယ်စထုတ်တဲ့အချိန်ကဒါဗာရှင်1ပေါ့နော်ထားပါတော့ဆိုင်ငယ်စထုတ်တာ2010ပဲထားလိုက်ပါတော့နော်သဘောပြောရနော်2010မှာထုတ်လိုက်တယ်2010မှာထုတ်တယ်ဗာရှင်1
2017 မှာလည်းထွက်လိုက်သေးတယ်ဒီပုံစံအတိုင်းပဲအဲ့တော့ဘာရှင်သူ 2012 မှာလည်းထွက်လိုက်သေးတယ်ဒီပုံစံအတိုင်းပဲအဲ့ဒါကိုဘာရှင်သတိအဲ 2010 17 2021စက်တုံးကျတော့သူကနည်းနည်းလေးပြောင်းလဲလာပြီးရိုးလာတော့ကြဘာလို့လဲဆိုရင် TV စင်စာမှာကျိုးဘာရှင် 1 2 3 မှာကျတော့ TV စင်စာမှာကျိုးငါးစားကိုတက်ဆင်ပြီးတော့ဘာရှင် ဖိုးရယ်ဖိုက်ရယ်ကျတော့ TV စင်စာမှာကျိုးသုံးစားတက်ဆင်တယ် တကယ်တော့ဘာရှင်ဖိုးဖိုက်ဆိုတာဘာရှင် 45 ကိုပြောတာမဟုတ်ဘူး ဘာရှင် 13 ဆိုတာကတကယ်တော့ပြောချင်တာကဘာရှင် 123 လို့ပြောချင်တာဒါပေမဲ့လေရှည်နေမှာဆိုလို့ဘာရှင် 13 ဆိုတာ 1 နဲ့ 3 ကြားမှာ 2 ဘာရှင် 2 ရှိသေးတယ်လေ ဟုတ်တယ်မလား ဒါကြောင့်ရေးရပြောရခေါ်ရလွယ်အောင်လို့ဘာရှင် 13 ဆိုတာ 73 ကိုပြောတာမဟုတ်ဘူးနော် ဘာရှင် 1 ဘာရှင် 2 ဘာရှင် 3 ကိုပြောချင်တာ ဒါပြောနေဘာရှင် 1 2 3 ပေါ့ 1 ကနေ 3 အတွင်းမှာဆိုရင်တော့ TV စင်စာမှာကျိုးငါးစားပါမယ် အဲဘာရှင် 4 5 မှာကြတော့ဘာရှင် 4 ကနေ 5 မှာကြတော့ TV စင်စာမှာကျိုးသုံးစားပါမယ် ဟုတ်လားเนาะ အဲ့တော့ကျွန်တော်ရဲ့ online တင်တန်းသားတွေနဲ့เนาะ ဒီဗီဒီယိုလေးဝင်ကြည့်ပြီးကျွန်တော်တို့အောက်မှာတစ်ချက်လောက်ကွန်မန့်လေးတွေရေးပေးခဲ့ပါဦးเนาะ ကျွန်တော်တို့နားလည်ပါတယ်နားမလည်ဘူးပေါ့เนาะဘာကြောင့်လဲဆိုတော့နားမလည်ဘဲနဲ့ဆက်သွားနေရင်เนาะကျွန်တော်ရဲ့ online တင်တန်းသားတွေအတွက်เนาะအချိန်ကုန်အလကားဖြစ်မှာလဲကျွန်တော်စိုးရိမ်ရသေးတယ်เนาะအဲ့တော့နားလည်အောင်သင်ပေးမယ်ပေါ့เนาะအဲ့တော့ ကျွန်တော်တို့အနှစ်ချုပ်လေးတွေကျွန်တော်တို့ပြန်ပြောကြည့်ရအောင်เนาะအဲ့တော့ကိုရေးထားတဲ့စာအုပ်လေးတွေကိုကြည့်မယ်တကယ်လို့ကြည့်ပြီးတော့ကျွန်တော်အခုဖိုင်နယ်ပြောပြမယ်ဟာကိုလိုအပ်တာရှိရင်လည်းထပ်ပြီးတော့ဖြည့်ဆွက်လိုက်ပူတာရှိရင်လည်းဖြတ်ပလိုက်ပေါ့เนาะအဲ့တော့ဘာပြောမလဲကွိုင်းရနေပြီးတော့เนาะကွိုင်းရနေပြီးတော့ကျိုးသုံးချောင်းထွက်တယ်ပါစာအတွက်က2ချောင်းကွိုင်းအတွက်က2ချောင်းကွိုင်
ူအုံတန်မှုတိုင်းတော့နော်အတန်စကေးမှာထားတော့ဘယ်လောက်လဲအုံတန်မှုက120 130မှာရှိတခါဆော့ကတ်ဖြုတ်ပြီးတော့မီတာအနီနဲ့ထိုးပြီးတော့ AC ဘိုးစကေးနှစ်ဘိုးမှာထားတော့စတက်ဆွဲကြည့်တဲ့အချိန်မှာဘယ်လောက်ထက်လဲတဘိုးကျော်ကျော်တက်အဲ့ဒါပြီးတော့ကျွန်တော်တို့ကဆော့ကတ်တက်ဆော့ကတ်တက်ပြီးဓာတ်အုပ်ကိုကြည့်ဓာတ်အုပ်ကိုကြည့်တော့ AC ကအဖြူကျိုးလေးကဝင်လာအဲ့ AC ကDC ပြန်ချင်းစနေဘူအဖြစ်အဝါရောင်နှစ်ချောင်းပြန်ထွက်တယ်ရှီမီကြီးနဲ့เนาะရှီမီကြီးနဲ့နောင်မီကြီးတခါအဲ့ AC ဘွားလေးကနီဖြူပြန်ထွက်ဘက်ထရီကိုစငန်းအံ့ပြီးရဖြူခံပြီးစငန်းအံ့ပြီးရဖြူမှတစ်ဆင့်အနီအဖြစ်ဘက်ထရီထဲကိုချာခြင်းသွင်းဒီကနေပြီးတော့ချာခြင်းသွင်းပြလိုက်တော့ဘက်ထရီထဲမှာအားမရှိဘူးလားအားရှိတယ်အဲ့ရှိတဲ့အားတွေကိုအဲ့နီဖြူလေးဟာဘက်ထရီဦးထဲကိုပဲသွင်းပေးတာမဟုတ်ဘဲနဲ့ဘက်ထရီဦးထဲမှာတစ်ဆင့်ပြန်ယူလာပြီးတော့သူကဘာလဲဆိုရင်ဒန်အုပ်ကိုလည်းဒန်အုပ်ထဲကိုလည်းပြန်သေးလာတယ်နောက်တစ်ခုကဘာလို့လဲဆိုရင် relay ဘူးထဲကိုလည်းပြန်သေးလာတယ်နော်သူကအချီငားလောက်တာဝါသနာပါတယ်ဒီနီဖြူကျိုးလေးอ่ะနော်ဘာကြောင့်လဲဆိုတော့ဒါနဲ့ तू ကတော့ကောင်းပါတယ်ဘာကောင်းလဲဆိုတော့ तू ကနေ AC ဝင်လာတဲ့အဖြူကျိုးလေးကနေဝင်လာတဲ့ AC ဘွားကိုပထမဦးဆုံး तू ကဘာလို့လဲဆိုရင် DC ပြန်ထွက်ပြီးတော့ဘက်ထရီဦးထဲကိုအရင်ချာခြင်းဖြည့်ပေးလိုက်တယ်ဘက်ထရီဦးထဲမှာချာခြင်းဖြည့်ပြီးတာနဲ့ဘက်ထရီဦးထဲမှာရှိနေတဲ့အားကိုပြန်တည်လာပြီးတော့သူကနှစ်နေရာနှစ်ဌာနတည်သွားတယ်ဘယ်နေရာလဲဆိုတော့ဒန်အုပ်ထဲကိုလည်းပြန်တည်လာတယ်ဒီ relay ဘူးထဲကိုလည်းတစားပြန်တည်လာတယ်เนาะအဲ့တော့ဒန်အုပ်ထဲအဲ့ဒါဆိုရင်တော့ relay ဘူးထဲတည်တဲ့ကောင်ကိုနောက်မှပြောမယ်ဒန်အုပ်ထဲကိုပြန်တည်လာပြီးတော့ဘာလုပ်လဲဆိုရင်တော့ဒီကနေပြီးတော့ဆက်နှဖို့တီးတန့်ထိမ့်ပြီးတော့ညီမဲအဖြစ်ပြန်ထွက်တော့သွားတော့ခွန်းတော့တော့ထွက်ကအနက်ရောင်အနက်ရောင်ဟာ nozzle plug ကစီပန် ECU DNC စတိုးကောင်main relay တို့တစားကက်ဒါဆိုရင်ဘက်ထရီကနေတဲလာတဲ့နီဖြူလေးဟာဒန်အုပ်ကိုတဲလာတဲ့နီဖြူလေးဟာလမ်းဆုံးသွားပြီဒါဆိုရင်ဘက်ထရီကနေတဲလာတဲ့နီဖြူလေးဟာဒန်အုပ်ကိုတဲတာကိုပြောပြပြီးသွားရင် main relay ကိုတဲလာတဲ့အကြောင်းလေးကိုပြောအောင်နော်ဒါကဘက်ထရီကနေရှိတဲ့အပေါင်းဆက်နှဖို့က main relay ထဲမှာနော်ဘက်ထရီကနေတဲလာတဲ့အပေါင်းဆက်နှဖို့လေးဟာတော့ပိတ်ထားတာတော့မှပဲ main relay ထဲမှာပါဝါရောက်နေတယ်ဒါနဲ့အဲ့ကောင်ကနီဖြူကနေပြီးတော့ relay ဘူးထဲဝင်လာတဲ့အချိန်မှာနီဝါအဖြစ်အခုပြန်ထွက်လာမထွက်သေးဘူးနော်ဘယ်အချိန်မှထွက်မှာလဲတော့ဖွင့်ကြည့်အောင်ထွက်သွားပြီအဲ့ဒါဘာလို့ထွက်လာလဲ relay blue ကတ်လို့ထွက်တာပေါ့ဒါနဲ့ relay blue ကသူ့အနေနဲ့သူ auto ကတ်သွားတာလားမဟုတ်ဘူးလीဘာဖြစ်လို့လဲအပေါင်းဘဝနဲ့အနှုတ်ဘဝရောက်လို့အပေါင်းဘဝကဘယ်ရလာလဲတော့ဖွင့်လိုက်တဲ့အခါတော့အနေပြီးတော့အပေါင်းဘူးပြီးတယ်အနှုတ်ဘဝကဘာဖြစ်တာလဲငကူနဲ့က ECU number ECU pin ခွန်ကနေပြီးတော့ဘာလဲECU ပင်ခွန်ရနေပြီးတော့ငကူနဲ့အဲ့ relay ဘူးထဲမှာ relay ဘူးကတ်ရန်လိုအပ်တော့အက်ကိုပေးဖို့ထားတယ်
no nagoronga ECU bin khoya ni la de phu me jo a jo ne top phone lai daw a kha top ma thwa la daw a me jo a paung sa na bu do song twi bi relay bu kat twa di relay bu kat twa daw a kha batti ma la daw ni phu a paung sa na bu di relay bu ma de sin ni wa a phit bian thwa bi 30 ampere phu to win di 30 ampere phu ma de sin menu a phit bian thwa ka she break no break hun signal kat daw engine a chap ya mi ye hi gai mi no dai kwet mi mya lin yan a lou lou be di da so yin no 30 ampere phu yo 15 ampere phu yo relay bu yo kwai yo dai o go top pat lan yo go chino ye online tin nan da di a ni ne yi yi le le na le le me lu yong ji ba de no da ro chino click one dan cycle le pi twa yin chino di kong ba di lou ya me le so no ECU socket 33 baum ma chu phen ne chong ba de so ra ye a paw song 17 baum ma chu phen ne chong ba de le dutiya 17 baum ma chu phen ne chong ba de le tatiya 17 baum ma chu phen ne chong ba de le ai 3 line long paw yin yo chu wa phen ne chong ba da le so ra wo shin pya bi me pi twa yin no c ban no c ban socket ma chu phen ne chong ba le be ne phu ri shi ni le pi twa yin naw de khu a chano ro di sat tho bon sat tho ni li de yo no sat ma shi de yin daw ma be တဖြည်းဖြည်းနဲ့အဲနည်းနည်းလို့ကိုကကျွမ်းကျင်လာပြီးလုပ်ငန်းခွင်ထဲမှာရင်းနှီးလာပြီးနားလည်လာပြီးဆိုရင်ကိုမှစက်တွေပါတွေဝယ်တော့အင်ဂျင်ပါဝါတိုင်းနေပတ်မီတာတွေဝယ်တော့ချတော့တွေတော့ဗောဟုတ်တယ်မလားအဲ့တော့ကျွန်တော်ကဆက်ထိုးပုံဆက်ထိုးနီးတွေဗောတခါတည်းကျွန်တော်ရှင်းပြပေးမယ်နော်အဲ့တော့ကျွန်တော်တို့တရားလေးရတော့ဟိုနေ့တော့ကျွန်တော်ဒီရှေးချမ်းလုံးပုံလုံးနီးလေးပြထားတဲ့ဆိုင်ငယ်လေးပါကလေးဝန်တန်းအိုင်ဆိုင်ငယ်လေးပါအဲ့ဒါဆိုရင်ကျွန်တော်ဒီဘိန်းနဲ့ပတ်သက်ပြီးကျွန်တော်ရဲ့ online တင်တဲ့တာကိုဘာတွေတင်မလဲရှေးချမ်းလုံးပုံလုံးနီးလဲတင်ခဲ့ပြီးနော်ကွိုင်တန်အုပ်ဘက်ထရီဖြူရီလေးတော့ပတ်လန်းကိုလည်းတင်ပြပြီးပြီနောက်နေ့တင်ခန်းစာမှာကတော့ ECU wire ပတ်လန်းနာကြန့်ရှိပါတော့တယ် nozzle black coin စီပန် ECU DNC စက်ထိုးကောင်းရဲ့ wire ပတ်လန်းနေကိုပြောပြပြီးတော့ဒီ clip 1တန်းကတော့လက်တွေတင်ခန်းစာလေးကတော့အဲ့ဒီ ECU ပတ်လန်းပြီးသွားတဲ့အချိန်မှာအားလုံးပြီးဆုံးသွားတော့မယ်အားလုံးပြီးဆုံးသွားတဲ့အချိန်မှာနော်တချို့ကပြောလာတယ်ဆရာရဆိုင်ကယ်မှာကကျွန်တော်တို့ကမျက်စိရှုပ်တယ်ဗျာဒိုင်ယာဂရမ်လေးနဲ့ရှင်းပြရင်တော့ကျွန်တော်တို့ကနားလေတာပေါ့ဆိုတော့เนาะတောင်းဆိုလာတဲ့ဆရာတွေရှိနေသည့်အတွက်เนาะဒီမှာ clear one dan version 13 ECU wire ပလန်းကိုကျွန်တော်ဒိုင်ယာဂရမ်လေးဆွဲထားပါတယ်အဲ့ဒါလေးကိုလည်းကျွန်တော်ရဲ့ online သင်တန်းသားတွေကိုရှင်းပြပေးပါဦးမယ်เนาะဒီနေ့သင်ခန်းစာလေးကတော့เนาะဒါကတော့ကျွန်တော်တို့ရန်ကုန်ကရွှေပြည်သားဆရာကိုမင်းသူနော်ဟိုကကျွန်တော်တို့မော်လမြိုင်ကနာမည်ဘယ်သူလဲကိုဖြိုးဆရာနာမည်ကကိုဖြိုးပါတဲ့နော်12နာရီကလည်းထိုးည12နာရီကလည်းထိုးနေပြီဆိုတော့တံမြာသီးတွေဝါတယ်တရက်သီးတွေစားတယ်နော်ဒါနဲ့ तू ကတော့တံမြာသီးလဲစားတရက်သီးစားလုံးဝမအိတ်ချင်ဘူးကိုမကတော့မှတံမြာသီးစားလဲအိတ်ချင်တယ်အမှန်ဟိုပြောတယ်တရက်သီးစားလဲအိတ်ချင်တယ်စားစရာကြီးတာကုံသွားတယ်အိတ်ချင်တော့ဦးမယ်နော်ဒါကတော့ကျွန်တော်ဒီကတပည့်ရင်းလေးဒါကိုစီသူဟန်ပေါ့နော်ဒီမြဝရီရပဲဟိုကတော့ကျွန်တော်မြိုင်နေရနော်မြိုင်နေရကိုပြေဖြိုးပေါ့နော်ဒါကတော့ကျွန်တော်မော်လမြိုင်ကနော်ဟိုကတော့ကျွန်တော်ရန်ကုန်ကပေါ့နော်အာမင်္ဂလာပါဟုတ်ကဲ့ပါမင်္ဂလာကျေးဇူးတင်ပါတယ်မင်္ဂလာပါမင်္ဂလာပါဟုတ်ပါပြီနော်ဒီဆရာတွေလည်းမင်္ဂလာပါမင်္ဂလာပါအဲဟုတ်ပါပြီဒါ12နာရီထိုးတော့လေတော်တော်အိတ်ရှင်နေပြီပေါ့နော်ဆရာလည်းအလိုက်ကန်းစိုးမသိဘူးနော်အဲ့တော့ဒါဆိုရင်တော့ကျွန်တော်တို့နောက်နေ့မှာတင်ကန်းစာလေးတွေဆက်ရအောင်အွန်လိုင်းတင်တဲ့အားများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေအားလုံးပဲဘိုင်ပါမယ်နော်